မင်္ဂလာပါဒီနေ့ဆရာတို့ဗာလေးလာကြမယ်ဆိုတော့ simple present เนาะတချို့ဆရာတွေတချို့စာအုပ်ကြတော့ present simple လို့လည်းခေါ်တယ် simple present လို့လည်းခေါ်တယ်အဓိပ္ပာယ်ကတော့လက်တလောကာလမှာပစ္စုပန်အချိန်တွေမှာဖော်ပြတဲ့အခါမှာဒီ simple present simple အဲ့ဒါကိုသုံးရခြင်းဖြစ်တယ် the simple present form သူ့ရဲ့ structure အဲ့လိုတိဆောက်ထားလေဆိုရင်ဆရာတို့လေ့လာကြရအောင်သူရဲ့ positive အနေနဲ့ကြည့်မယ်ဆိုရင်တော့ subject verb ဒီနေရာထိ verb present เนาะ verb present verb 1ပဲเนาะအကယ်၍များ subject အနေဆိုရင်အဲ့ဒီ verb 1ကဘာဖြစ်မလဲ s es ies တခုခုကိုသုံးရမှာဖြစ်တယ်အကယ်၍ negative ဆိုရင်တော့ subject do does not be by infinitive by infinitive ကိုဆရာကအစတက်ကပြောပြီးသားဘာနဲ့ခေါ်လို့ရလဲဆိုတော့ base for လို့လည်းခေါ်လို့ရတယ် original verb လို့လည်းခေါ်လို့ရတယ် main verb လို့လည်းခေါ်လို့ရတယ်ပေါ့နိဆိုတော့ do that this နောက်ပြီးတော့ or do that this not ရဲ့နောက်မှာက infinitive အများကြီးလိုက်တယ်ဒီနေရာမှာ simple present ဖြစ်တဲ့အတွက်ကြောင့်မလို့ဆရာတို့တွေကဘာကိုစဉ်းစားမလဲဆိုတော့ do does not by infinitive ပဲစဉ်းစားမယ်ဒါကဘယ်နေရာမှာသုံးရခါမှာလဲဆိုတော့ negative sentence structure တိဆောက်တဲ့အခါမှာအသုံးပြုတယ် question ဆိုရင်လေ့လာတဲ့အခါမှာဆို question အနေနဲ့ဘာတိဆောက်လို့ရဆိုတော့ do does be subject by infinitive be question မှာသုံးရမှာဖြစ်တယ် example ကိုကြည့်ရအောင် she goes to school she goes to school goes goes go เนาะ verb 1ဖြစ်တယ် negative အနေနဲ့စဉ်းစားမယ်ဆိုတော့ she doesn't go to school question လောက်လိုက်တဲ့အခါမှာဆို does he go to school does she တိုးတော့လည်းဖတ်တဲ့အခါမှာ does he go to school အဲ့လိုမျိုးသုံးရတာဖြစ်တယ်ဆိုတော့အချို့ဆရာမတွေကတော့ present simple present နဲ့ပတ်သက်ပြီးတော့အကြောင်းပြချက်တဲ့ reason တွေ usage တွေအများကြီးရှိနေတယ်ဒီညနေဆရာပြင်ဆင်ထားတဲ့သူ့ရဲ့ usage ကိုလေ့လာကြရအောင်ပထမတစ်ခုအနေနဲ့ simple present ကိုဘယ်နေရာမှာသုံးလဲဆိုတော့ general truth ရေဘူးရအမှန်တရားဖြစ်တဲ့အနေချင်းတွေမှာ simple present ကိုသုံးရပါတယ်ကြည့်မယ်စေ cars don't like water ကြောင့်ကရေမကြိုက်ဘူး the word is wrong ဘာကြီးကလုံးပတ်နေလုံးနေတယ်ဒါတွေက general truth ဖြစ်တယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တွေက simple present verb present ကိုသုံးရခြင်းဖြစ်တယ်နောက်တစ်ခုက repeated activity ထပ်ခါ activity ကိုလုပ်ဆောင်ချက်တွေထပ်ခါအသုံးပြုတဲ့အခါမှာလုပ်တဲ့အခါမှာဆိုကျွန်တော်တွေ present simple ကိုသုံးရခြင်းဖြစ်တယ် I get up 8 o'clock every morning မနေ့တိုင်းမှာ I get up ထားဘယ်နာရီလဲဆိုတော့8နာရီမနေ့8နာရီတိုင်းမှာအိပ်ရထပ်တယ် repeated activity ထပ်ခါလုပ်တဲ့ activity ကိုပြောတာ he phones every day နောက်နေ့တိုင်းဖုန်းဆက်တယ် repeated activity အဲ့ဒီကြောင့်မို့သုံးရခြင်းဖြစ်တယ်နောက်တစ်ခုက stative verb ဆိုတာကတည်ငြိမ်နေတဲ့ verb တည်ငြိမ်နေတဲ့ verb ဆိုတာက action verb မဟုတ်တာကိုပြောတာလှုပ်ရှားမှုမရှိတဲ့ verb တွေเนาะဒီနေ့အဖြစ်မျော်လင့်ချက် hope เนาะ wish ဆန္ဒတွေเนาะ love ဒီလိုမျိုး verb တွေကို stative verb လို့ခေါ်တယ် action verb မဟုတ်တဲ့ verb တွေကို stative verb လို့ခေါ်တယ် stative verb မှာလည်းပဲဘယ်နေရာမှာသုံးလဲဆိုတော့ simple present simple မှာသုံးတယ် for example ကြည့်မယ် I need your help မင်းကူညီကိုလိုအပ်တယ် the coat belongs to her ဒီ coat အကြီးကသူမပိုင်တယ်ပိုင်ဆိုင်မှုလိုအပ်မှုဒီလိုမျိုးတွေကို stative verb လို့ခေါ်တယ်ဒီလို stative verb တွေကဘယ်နေရာမှာသုံးလဲဆိုတော့ simple present မှာသုံးရခြင်းဖြစ်တယ်နောက်တစ်ခုက instruction ဆိုတာညွှန်ကြားချက်သူတင်ချက်ဖြစ်တဲ့အပိုင်းမှာဆိုရင် simple present ကိုသုံးရတယ် example ကိုကြည့်ရအောင် you take the first turning on the left မြစ်သွားလိုက်ပြီးပထမ
ဘယ်ဘက်ကိုကွေ့လိုက်ဒီလိုမျိုး instruction တွေလုပ်တဲ့အခါမှာဆို present simple ကိုသုံးရတယ်တနည်းအားဖြင့်တချို့ imperative ပေါ့ဒီလိုမျိုးအမိတ်ပေးတဲ့အပိုင်းတွေမှာလည်းပဲဒီ simple present ကိုသုံးရခြင်းဖြစ်တယ် You miss the soup with some cream at the end ဒီချက်နေတဲ့ဟာချက်ပြုတ်နေတဲ့အခါမှာနော်ချက်လိုက်ချက်ခါနီးမှာပြီးခါနီးမှာ cream လေးကိုရောလိုက် cream မုတ်လေးကိုချက်လိုက်ဒီလိုမျိုးသဘောတရားကိုပြောခြင်းဖြစ်တယ်နောက်တစ်ခုက introduce a quotation quotation ဆိုတာကသတင်းစာမှာပဲဖြစ်ဖြစ်အကြောင်းအရာတစ်ခုမှာပဲဖြစ်ဖြစ်ပြန်ပြီးတော့ reference ပြန်ရည်ညွှန်းတဲ့အခါမှာဒီ simple present ကိုသုံးရခြင်းဖြစ်တယ်အဲ့ simple ကိုကြည့်ရအောင် this boy said that ဒီနေရာမှာ says that ဟုတ်တယ်ဒါပေမဲ့တကယ်လူလို့ပြောလို့ရှိရင်တော့ said that လို့ဖတ်ရမယ်နော် say say that သို့တော်လည်းပဲအကယ်၍လူဆိုတော့ says that လို့ဖတ်ရမယ်အမှဒီနေရာမှာ this boy ဖြစ်တဲ့ကြောင့်လို့ says that အနေနဲ့ပဲကျွန်တော်တို့ဖတ်လို့ရတယ် this boy said that too much better and made is bad for you ဒီစာအုပ်ပေါ်ပြထားတာတော့ဒီစာအုပ်ပြောထားတာကတော့တဲ့နော် too much better ထောပါများများစားရင် too much make no များများတောင်း is bad for you နော် is bad for you လို့ပြောတဲ့အခါမှာ for all people ကိုပြောတာလူတွေအားလုံးအတွက် impact တစ်ခုခုဖြစ်နိုင်တယ်လူတွေအားလုံးအတွက်မကောင်းဘူးเนาะဆိုးကျိုးကိုဖြစ်စနိုင်တယ်လို့ဒီစာအုပ်ကဖော်ပြထားတယ်လို့ပြောတာဘာကြောင့်လဲဆိုတော့ introduce a quotation ဒီစာအုပ်ကိုဖတ်ပြီးတော့ဒီစာအုပ်ကဖော်ပြချက်တွေကိုသူကပြန်လည်ပြီးတော့ရည်ညွှန်းတဲ့အခါမှာပြန်ပြောပြတဲ့အခါမှာဒီလိုမျိုးသုံးရခြင်းဖြစ်တယ်လို့ပြောတာနောက်တစ်ခုက the local newspaper says that the local newspaper says that the government should do more to create jobs the local newspaper နော်နေခံသတင်းစာတွေနော်နေတွေမှာနေခံထုတ်တဲ့သတင်းစာတွေကဘာပြောထားလဲဆို the government အစိုးရကတဲ့ should do more to create jobs အလုပ်ကခွင့်လန်းတယ်နော် should do ဒါတဲ့များအောင်ဖန်တီးသင့်တယ်ဆိုတော့နော်ဒေသခံသတင်းစာတွေကဖော်ပြထားတယ်လို့ပြောတာနောက်တစ်ခုကတော့အကြောင်းလဲဆိုတော့ a newspaper headline သတင်းခေါင်းစီးတွေမှာသတင်းစာထိပ်ပြီးခေါင်းစီးရဲ့ topic တွေမှာဖော်ပြတဲ့အခါမှာလည်းပဲ present simple ကိုတော့ချင်းဖြစ်တယ် example ကြည့်အောင် riots break out in city center break out ဖြစ်ပွားတယ်ဒီနေရာပြသတင်းထူးလို့ပြောချင်တယ်နော်လုံးဝကိုလူတွေအားလုံးအားကျမှာဖြစ်ပေါ်နေတဲ့အခြေအနေကိုပြောချင်တယ်နော်ဆိုတော့အထီးကယုံဖြစ်တဲ့ in the city center ဆိုတော့နော်ဒီလေကမှာအထီးကယုံဖြစ်ပွားတယ်အဲ့တဘောတရားကိုပြောချင်တယ်နောက်တော့ presidency Hugh Waken president သမ္မတက receive လက်ခံရရှိတယ် Hugh Waken ဆိုတော့သမ္မတကလိုက်လဲပြည်သူလူထုရဲ့ကြိုဆိုလက်ခံထောက်ခံမှုရရှိတယ်လို့ပြောတာ Hugh Waken လိုက်လဲကြိုဆိုလက်ခံမှုထောက်ခံမှုကိုနော်ရရှိတယ်လို့ပြောတာဒီလိုမျိုးနေရာတွေဟာ simple present ကိုသုံးရခြင်းဖြစ်တယ်နော်ဒါကိုတိထားဖို့လိုပါတယ်နောက်တစ်ခုပေါ့နောက်တစ်ခုကတော့ future event နော်ဖြစ်လာမယ့်အနာဂတ်အနေအထားတွေကိုဖော်ပြတဲ့အခါမှာလည်း simple present ကိုသုံးရခြင်းဖြစ်တယ်ဘာဖြစ်တဲ့အခြေအနေမှာဆိုတော့ to get information သတင်းအချက်အလက်တွေအခြေအနေတွေကိုဖော်ပြတဲ့အခါမှာအနာဂတ်ဘာဖြစ်မလဲဒီလိုမျိုးတိကျမှုသေချာမှုကိုဖော်ပြတဲ့အခါမှာလည်း simple present ကိုသုံးရခြင်းဖြစ်တယ်လို့အဲ့ဒီထဲမှာဆိုရင်ဒီထဲမှာဆိုနှစ်ချက်ရှိတယ်ပထမတစ်ချက်ကတော့ information အကြောင်းပြောတယ်နောက်တစ်ချက်ကတော့စကားဆက်ဖြစ်တဲ့ဟာတွေတစ်ခုနဲ့တစ်ခုဆက်ပေးတဲ့ဟာတွေပေါ့ information လို့ပြောရတဲ့မှာ title first တနည်းအားဖြင့် schedule เนาะတချို့ဟာတွေကတော့ schedule လို့ဖတ်တယ်တော်တော် British အရာကတော့ schedule တော့ဒီလိုမျိုးအခြေစားဆက်ထားတဲ့ဟာတွေ official events တရားဝင်ခန်းသားတွေမှာနောက်ပါ itinerary ဆိုတာကဥမာအဖြစ် tours and เนาะ tourist အဲ့လိုမျိုးသွားတဲ့လမ်းကြီးမှာပို့ဆောင်ရေးတွေမှာเนาะဒီလိုမျိုးခိုင်မှာဆိုဘယ်နှစ်မှာဘယ်ရက်နေ့မှာဘယ်လိုမျိုးပို့ဆောင်ရမလဲဆိုတာကိုသူက schedule တို့ timetables တို့ရှိပြီးသားဖြစ်တယ်ဒီလိုမျိုးတိကျတဲ့အပိုင်းတွေကိုဖော်ပြတဲ့အခါမှာဆိုရင်လည်းဒီ present simple ကိုပြောရခြင်းဖြစ်တယ်
ဥပမာကြည့်အောင် the new grammar board comes out in January in January ဇန်နဝါရီလမှာ the new grammar book the new grammar board ဆိုတဲ့တရားစာအုပ်တွေက comes out ထွက်လာမယ်ဆိုလိုတဲ့သဘောစာအုပ်ကထွက်မယ်ဆိုတော့က title လောက်ထားပြီးသား title ဆိုတာဆွဲထားပြီးသားဖြစ်တယ် future ဖြစ်တယ်တိကျမှုဖြစ်တယ် future ကိုရည်ညွှန်းခြင်းဖြစ်တယ်သို့တော်လည်းသုံးရမယ့် verb ဒီ simple present verb ဖြစ်တယ်ဒါကိုပြောချင်ဖြစ်တယ်နောက်ပြီးတော့နောက်တစ်ခုက the train is at 3:30 this afternoon နော်ဒါကတော့ title ပဲ title ဆိုတာကယထာကနော်သူ့မှာအခြေပုံမှန်ရှိကြတယ်ထို့တူပဲ this afternoon နော် afternoon မှာနေ့လည်ခင်းမှာတော့3နာရီခွဲဆိုတဲ့ယထာဖြစ်ပါလေရှိတယ်နော်ဒါကိုတိကျမှုရှိတယ် plan လည်းရှိတယ်နေ့တိုင်းလည်းသွားနေတယ်အဲ့ဒါကြောင့်မို့ present verb အနေနဲ့ least ကိုသုံးရခြင်းဖြစ်တယ်နော်ယထာက3နာရီနေ့လည်ခင်း3နာရီခွဲမှာဖြစ်တယ်အဲ့ဒါကိုပြောချင်တာနောက်ဆုံးတစ်ခုကတော့ဘာလဲဆိုတော့ if တို့ when တို့ unless တို့ before after until as soon as whatever ဒီလိုမျိုးအပိုင်းမှာလည်းပဲ future ကိုရည်ညွှန်းပြီးတော့သုံးလိုက်တဲ့ verb ဒီ simple present verb အနေနဲ့သုံးရခြင်းကိုတွေ့ရမှာဖြစ်တယ် I will give her the message when she comes back သူပြန်ရတဲ့ခါမှာငါမျိုးကို message လမ်းပို့မယ်လမ်းအကြောင်းကြားဘာနဲ့သုံးလဲ when နဲ့သုံးထားပဲနော်ဒီလိုမျိုးကိုပြောချင်နော် she comes back နော်ဒီလိုမျိုးကိုသုံးတာကိုတွေ့တယ်နောက်တစ်ခုက when you tell me if you see her နော်ဒီမှာကိုတွေ့လို့ရှိရင်မင်းငါ့ကိုပြောပေးနိုင်မလားနော်ငါ့ကိုလမ်းပြောပေးနိုင်မလားအဲ့ဒီသဘောကိုပြောချင်ဒီလိုမျိုးတွေကိုလည်းပဲဘယ်နေရာမှာသုံးလဲဆိုတော့ simple present verb အနေနဲ့သုံးလို့ရတယ်ဒါတွေက simple present ကိုရှင်းပြတဲ့အခါမှာဒီလိုသိရမယ့်အချက်လေးတွေဖြစ်တယ်ပထမတစ်ခုကတော့တိတိကျကျ information ကိုပြောတဲ့အခါဘာကိုပြောရဲဆိုရင်အနာဂတ်မှာဘာဖြစ်မလဲเนาะဖြစ်လာသေးတဲ့အနာဂတ်ကိုတိတိကျကျသုံးတယ်ဒါပေမဲ့သုံးလိုက်တဲ့ verb ဒီ simple present verb တနည်းအားဖြင့် verb 1ကိုသုံးတယ်နောက်တစ်ခုကเนาะ newspaper headline သတင်းကောင်းစီးတွေမှာ simple present verb သုံးတယ်ပြီး introduce a quotation เนาะတရားရောက်ဒါမှမဟုတ်စာအုပ်ဒါမှမဟုတ်အကြောင်းအရာတစ်ခုကို quotation ပြန်ရည်ညွှန်းချင်တဲ့အခါမှာဆိုရင်လည်း simple verb ကိုသုံးတယ်နောက် instruction ဒီလိုလုပ်ပါဟိုလိုလုပ်ပါဒီလိုမျိုးညွှန်ကြားချက်တွေเนาะသူတင်ချက်တွေ guideline လုပ်ပေးတဲ့ဟာတွေကိုလည်း simple present verb မှာသုံးတယ်နောက်က static verb เนาะ static verb ဆိုတာတည်ငြိမ်မှုဖြစ်တဲ့ verb တွေเนาะ action verb မဟုတ်တဲ့ဟာလုပ်ကြွမှုတက်ကြွမှုเนาะ action verb မဟုတ်တဲ့ဟာတွေတည်ငြိမ်ဖြစ်တဲ့ verb တွေဒီ simple present မှာသုံးတယ်နောက် repetitive activity ထပ်ခါလုပ်တဲ့ activity တွေမှာလည်းပဲ simple present verb ကိုသုံးတယ်နောက်တစ်ခု general truth เนาะဒီဘူးရအပြင်အားလုံးမှန်ကန်မှုပြောတဲ့အခါမှာဆိုလည်းပဲ simple present verb ကိုသုံးရခြင်းဖြစ်တယ်ဒါတွေကတော့ simple present verb ကိုသုံးတဲ့အခါမှာသိထားတဲ့အချက်လက်တွေဖြစ်ပါတယ်